ြေလက်ပေးစာအစီအစဉ်ကနေကြိုဆိုပါရစေ။အခုတစ်ပတ်မြေလက်ပေးစာအစီအစဉ်ကိုကျွန်တော်ကိုလင်းနဲ့ပုံမုံတို့ကတင်ဆက်ပေးသွားမှာပါ။ပုံမုံရေမင်္ဂလာပါ။မင်္ဂလာပါကိုလင်းရေ။ခုတစ်ပတ်အတွက်ပထမဆုံးဖတ်ပြပေးမယ့်စာကတော့ရန်ကုန်ကပေးပို့ထားတဲ့စာပါ။စာထဲမှာရေးထားတာကတော့တော်လန်ရေးကာလအနည်းငယ်ကြာလာတော့လူတွေလည်းပင်ပန်းလာကြပါပြီ။တာမဲ့လူတွေတောင်ပင်ပန်းကြသေးရင်ပြည်သူရဲဘော်လေးတွေဆိုရင်ပိုတောင်ပင်ပန်းကြအောင်ပါနော်။အခုလိုတိုက်ပွဲတွေပြင်းထန်လာတော့သူတို့အတွက်ပူပြီးပင်ပန်းကြမှာတည်ကြပါရယ်။ပြည်သူတွေအတွက်အချိန်တွေဘဝတွေရင်းနှီးပေးထားတဲ့ရဲဘော်လေးတွေကိုကျေးဇူးတင်ပါရယ်။နိုင်တဲ့ဘက်ကနေလည်းကူညီပေးနေပါရယ်။မကြတော့တဲ့အချိန်မှာကိုယ်တိုင်ကြိုးစားနိုင်မယ်လို့လည်းယုံကြည်ပါရယ်။ပြည်သူတွေအတွက်တိုက်ပွဲဝင်နေတဲ့ PDF ရဲဘော်လေးတွေအဆအဆအယယအဆင်ပြေအောင်မြင်ပါစေလို့အမဲဆုတောင်းနေပါရယ်ဆိုပြီးရေးသားပေးပို့လာတာပါ။ရေးလက်ပေးစာအစီအစဉ်မှာ support ချင်နေဆိုရင်ရေးလက်တန်ရဲ့ page messenger နဲ့ရေလက်ပေးစာ Telegram ကိုပေးပို့လို့ရပါတယ်။ဒုတိယမြောက်ပေးပို့လာတဲ့စာကတော့ကလောမြို့နယ်အောင်ပန်းမြို့ကနေပေးပို့လာတဲ့စာပါ။စာထဲမှာရေးထားတာကကလောမြို့နယ်အောင်ပန်းမြို့တာမိုင်းခန်းအုပ်စုကုန်းလွင်ရတောင်ဘက်မှာပန်းမုံလာ၊စပါး၊ဂျင်း၊အာလူစတဲ့သီးနှံတွေစိုက်ပျိုးတဲ့ဒေသခံတောင်သူတွေမှာအခက်အခဲတွေကြုံနေရပါတယ်။စိုက်ပျိုးပြင်အနီးမှာနေထိုင်တဲ့လူတွေကြောင့်စိုက်ပျိုးသီးနှံတွေပျက်စီးတာ၊လုံခြုံမှုမရှိတာတွေကြုံနေရတာပါ။စိုက်ပျိုးပြင်သားမှာနေတဲ့သူတွေကအချောက်ခံဆက်ရုံတစ်ခုလုပ်မယ်ဆိုပြီးဝယ်ထားတဲ့မြေခွက်ပေါ်မှာသူတို့စိတ်ကြိုက်မြေခွက်ဝယ်ပြီးအိမ်ဆောက်နေထိုင်ကြသူတွေပါ။အဲ့မြေခွက်ကလည်းပွဲစားတွေနဲ့တထေးတွေလိမ်ပြီးဝယ်ထားတာပါ။အခုထိလည်းအချောက်ခံဆက်ဆိုတာမဆောက်ပါဘူး။ပထမဆုံးစဖွင့်တာ KTV ပါ။ပြီးတော့60 40မြေခွက်တွေရိုက်ပြီးသိန်းတရာအရစ်ကျနဲ့ပြန်ရောင်းစားနေကြတာပါ။စိုက်ပျိုးသီးနှံတွေပျက်စီးရတာကတော့အဲ့ဒီမှာနေတဲ့သူတွေရဲ့ခွေးတွေကြက်တွေကသီးနှံကင်းတွေဝင်ပြီးဖျက်ဆီးတာတွေရှိပါတယ်။လူတွေကလည်းသီးနှံတွေကိုခိုးပါသေးတယ်။သူတို့အိမ်ခြေတွေက150လောက်ရှိနေပါပြီ။အုတ်ချုပ်ရည်မှုတွေကိုတိုင်တော့လဲနေလို့လဲစိုက်မနေနဲ့လို့ပြောပါတယ်။ရွှေချမ်းကန်လမ်းတစ်လျှောက်စစ်ဆေးပေးဖို့ထွေအုပ်ကိုတိုင်တော့လဲအများနဲ့အတူတူနေထိုင်ပါဆိုပြီးလုပ်ပါတယ်။ဒေသခံတောင်သူတွေအတွက်နစ်နာစရာတွေကြုံနေရပါတယ်ဆိုပြီးရေးသားပေးပို့လာတာပါ။ခုတစ်ပတ်အတွက်နောက်ဆုံးဖတ်ပြပေးမယ့်စာကတော့ပြည်ပရောက်ပေါက်ခေါင်းသားတဦးရဲ့စာပါ။ကျွန်တော်ကနိုင်ငံရဲ့ချားမှာအလုပ်လုပ်နေတာပါ။ကျွန်တော်မွေးရဲ့ပေါက်ခေါင်းမြို့ထူပေါက်ရွာလေးမှာကြုံရတဲ့အဖြစ်အပျက်ကိုပြောပြခြင်းပါတယ်။ထူပေါက်မှာဆရာမတယောက်ကရွာကကလေးတွေအရှက်တကွဲဖြစ်အောင်ပြောဆိုပါတယ်။အဲ့ဒီဆရာမကငွေတို့ချေစားပြီးပြန်မဆက်နိုင်ရင်လဲရီအိမ်တွေကိုသိမ်းတဲ့သူပါ။ဒါကသူစီးပွားရေးမလို့မပြောလိုပါဘူး။ဒါပေမဲ့ចောင်းသားမိဘတွေစီကအကျွေးမရရင်ကလေးတွေကိုခေါ်ပြီးအရှက်တကွဲဖြစ်အောင်ပြောဆိုတာတော်တော်ဆိုးပါတယ်။ကလေးတွေကရှက်ပြီးចောင်းမတက်ချင်ကြတော့ပါဘူး။သူ့ကျူရှင်မှာမတက်ရင်လဲကလေးတွေကိုညူစုနေတော့အနေရကြက်ရပါတယ်။သူ့ကိုကလေးတွေကပြန်ပြောဖို့လဲမတက်နိုင်ကြပါဘူး။မူလာတဲ့ကလေးတွေရဲ့မိဘတွေဟာသူ့စီကပတ်စံချေးပြီးပြန်မပေးနိုင်ရင်နောက်ဘွားကျနင်းတို့မိဘတွေကျွန်ခံရမှာတရိတ်ဆန်ဖြစ်မှာဆိုပြီးကျိန်ဆဲတက်ပါတယ်။ကလေးတွေမှာအရွယ်နဲ့မမျှအောင်ခံစားကြရပါတယ်လို့ပြပို့ထားတာပါ။အခုနားဆင်ကြရတာကတော့မြေလက်ပေးစာအစီအစဉ်ပဲဖြစ်ပါတယ်။မိမိတို့ရဲ့မြို့ရွာတွေမှာဖြစ်ပေါ်နေတဲ့အဖြစ်အပျက်တွေကိုရေလက်ပေးစာကနေတစ်ဆင့်ပြောချခြင်းနဲ့ဆိုရင်ရေလက်တန်ရဲ့ page messenger ကနေစာရေးသားပေးပို့နိုင်တယ်လို့ရေလက်ပေးစာ telegram ကနေလည်းစာရေးသားပေးပို့နိုင်ပါတယ်။မိဘပြည်သူများအားလုံးပဲကိုယ်စိတ်နှစ်ပါးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။